ถ้าว่าสมเยอะที่ดีนี่တော့ဘာလည်းရေးပါလိုက်ကုန်တာတကယ်ကြောလေရတပုံးတာနဲ့ဒါဖန်ရတူတာတော့တကယ်တော့တော့တော်လည်းပါတခါမှအစားသူမလို့ကျောင်းစာမင်းကတမ်းမမတူဘူးဘာလို့စာရလို့မလက်ကလေးပဲလာလို့ရှိရင်ဘယ်သူမှမသိဘူးတူတာတူတာအဲ့ဖက်သားလားဖေလားလို့လည်းကြည့်ပါဒီမြေပိုင်းဆိုရင်အတန်လေးပါတူလာတယ်အတန်လေးပါတူလာတမန်ကတူလာငါကြအိမ်မှာနေရတဲ့စကားပြောနေတော့မင်းကငါ့ကိုပြောနေလားငါမင်းကိုပြောနေလားပင်နိုင်ရတော့မြောက်ရီမှာနေရာလိုကြားလေဟာဘာလို့မြိုင်မှာဒါခဏလေးလိုပဲလာနေဖြစ်တာလားအကိုနဲ့ဆိုလို့ရှိရင်လည်းကိုကမြောက်ရီမှာပဲနေရတာလားဆိုတော့ဘာလဲအလုံးကကြတော့မြောက်ရီမှာ哦မြောက်ရီမှာဆိုတော့အိမ်ကအဲ့မြောက်ရီမှာ哦အဓိကနေဖြစ်လိုက်တာဟိုစာဘာလဲโอ้มอลเมียนจ้าတော့ษาติเลยมีบ้าไอ้ไอ้ตัวไอ้ตัวคณะตะละโอ้2คาละสินเต้นละโบกะเลี้ยงจองไปยินตรุลาเลยแหละမျိုးบ่ยောက်တော့ยောက်ขึ้นไปปกมันမျိုးတော့บ่ฮู้บ่อะลูกก็เหมียวรีมาซะรอตรุเลี้ยงอินาบิตั้วได้เฉยมาจนบ่ป่าวดิจนอะลูกก็หลุดท่าลงไม่อยากอะไรจังมาเปลี่ยนลูกผู้ซีซั่นอ่ะมันเพล็ดหลอกတော့บ่อะตัดดิละជីบีเลยဒီကတော့ကိုသားသမီးတွေကိုဟိုရေတောင်မြောင်ပေးနေတာလို့ပဲရှိတော့တယ်လीကိုကိုရန်ကတော့လှုပ်ဖို့တော့ပြန်လှုပ်ဖို့တော့အစီအစဉ်တော့မရှိတော့အခုကနားလိုက်တာဆိုနည်းနည်းတောင်ကြာလာသမီးလေးတက်တာဆယ်နှစ်ကျော်ပြီပေါ့သမီးတက်တာပဲပေါ့လူကြောင့်ငားပြွားရတယ်ရင်သွေးလေးတွေရှိတာလို့သမီးမွေးလို့ဝက်လဲမှာဆိုလို့စားရပါဘယ်လိုကြောင့်ရလို့တော့မဟုတ်ဘူးဗျဟိုလူပြောရမလို့ဒီအရာတော့ပြောရရင်တော့ဒီစီဝိုင်းဘတ်ထဲကိုသွားကျင်တာလဲပါမှာပေါ့လေ။ဘာအကြောင်းဆိုတဲ့အကြောင်းပြချက်တော့မရှိပါဘူး။ဒါကဘောင်လေးလည်းပြောပြပါအောင်ဒါအရင်ဘိုးငငယ်လေးကပြပြရှူတင်နေကြလိုက်ဘူးလား။မှတ်မိသေးလား။မှတ်မိပါ။တော်တော်များပေါ့ဒီကျိုးဒီဟုတ်စပတ်ညီဝဲလေးတော့မျိုးလုံးထဲမှာပြန်မြင်တာပေါ့။ညာရပါငယ်သေးတော့အဲ့ယထာ trolley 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 လိုက်စီးရပါလေ။အေးရိုက်နေအချိန်ပေးပါတန်းမထိုင်နေဘုံထိုင်စားနေပါအဲ့မြေခွေးတော့အခုလေးပြင်ရောက်ကမှဆို तू ကဒေါ်တာလက်ထဲဟိုလူလက်ထဲဒီလူလက်ထဲဒါမထွက်ဘူး तू ကငငယ်တဲ့ရအေးရအေးရအေးရ तू ဒရိုက်တာကူရန်ချီထားပြီးတော့တစ်ဖက်ကနေပြီးတော့စာရွက်နဲ့ပြော तू တန်တဆမထွက်ငယ်တော့တော့အေး तू တော့ဘယ်လိုပြက်သွားအခုဘယ်လိုပြက်သွားရလဲနည်းနည်းလေးပြောပြဖို့အေးရဆိုအခုဒါပြပြကြီးလင်းလာပြီဆိုဘယ်လိုလျော့မြင်နေလဲဒါပေါ့အေးရမေးဘူးဆိုတာတဲ့ဟောရင်ရင်နဲ့မတော့မရှိဘူးလေတကယ်သူ့အသက်ရွယ်နဲ့အဲသူ့သူ့အတွေ့အကြုံထက်ထက်မြက်တော့ရှိပါတယ်သမီးကပူထက်တာပေါ့ချုံနေသူကအိမ်မှာပူလေဟုတ်လားအမကကားရရင်ပြောလို့တော့ကားကဘယ်လိုအမေချင်တယ်ဆိုတာထာကားကားနေရင်ဘာမှမဆိုရဘူးအခုလောစရာတော့သူတို့လည်းပညာရေးတစ်ဖက်နဲ့ဆိုတော့လေဒီကျောင်းပွေတဲ့ခံမျိုးပေါ့ဒါပေတော့ຫນွေလိုမျိုးပါလို့သူတင်နှက်တက်ချင်လားအခုခေတ်ကသူတို့ကကိုယ်တက်ပို့တည်ရလေဘယ်ကဘလို့ဘယ်မှာဘလို့ရှိတယ်ဆိုတာသူတို့ဖြစ်စေချင်တဲ့ဆန္ဒကိုတော့အကုန်လုံးလာရောက်ပြီးမှာပေါ့အကုန်လုံးကတော့ဒါဟိုကလေးတွေကိုချစ်တဲ့စိတ်နဲ့တော်တော်များများလဲဆက်တွယ်ကြတယ်ဟိုဝိုင်းပြီးတော့လဲပန့်ပိုးကြတယ်လုတ်ပေးပါပေါ့နော်အဲသမီးဘာသမီးလည်းဘာဖြစ်ချင်တာလဲသားလည်းဘာဖြစ်ချင်တာလဲဆိုတော့သူတို့နေကြတယ်အဲသမီးကိုကြတော့အခုလောလောဆယ်တော့ကျောင်းတွက်ကိုပဲပေါ့နော်နည်းပို့ပြီးတော့ဥစားပေးထားတယ်အဲသူ့ကိုသူ့အကိုရေလောက်ကြလို့ရှိရင်တော့သူအဲ့ခါကျရင်တော့သူ့ရဲ့ဝါသနာပြောင်းလဲပြောင်းသွားနိုင်တယ်လေအဲ့ခါကျရင်သူ့လှုပ်ချင်တာလေးကိုပို့ပြီးတော့ပန့်ပို့ပေးမယ်ပေါ့နော်အဲ့လိုမျိုးခုလောလောဆယ်ကသူ့အကိုချောက်ပဲနီးစက်နေတာလားဆိုတာမပြောတတ်သေးဘူးဒီအရွယ်လေးတွေကလည်းဒီနေ့တမျိုးနောက်တစ်နေ့တမျိုးဆိုတာလေအဲ့လိုရှိတာသားကြတော့ငြိမ်းတာကိုဘယ်လိုလဲအလူပညာဝါသနာပါလားဘယ်ဘက်ကိုပို့ပြီးအားတန်တာตัวอ่ะโอ้มาเงินๆตรงอ่ะแล้วไม่ดูอะมาเงินๆตรงอ่ะจ้ะเหรอกูลงฉินในหาโหโหรู้มั้ย73นิดตัวเดียวเลยวิ้วตัดแต่เออตูจ้ะเหรอไอ้หล่อหมอตูจ้ะเหรอตูรู้ขึ้นมาแล้วโตตัดหมู่นองเนี่ยแหละยังมาเหรอลูกตูสู้ซ่าเล่ลาฉินในปัญญาริอ่ะโหลั้นจ้องเนี่ยยังมาเลยเออมะนี่ก็จ้ะเหรอตูดาลีโหไม่เอใส่ใต้จ้ะไลฟ์ลงไปเด้อะแม้ตูใส่ป่าล่ะไม่ป่าล่ะสู้จ้ะสอดจี้ก็เลยตูอ่ะลงหิงใส่ป่าအဲ့လိုမျိုးစိတ်ပါလက်ပါလုပ်တယ်မလုပ်ဘူးဆိုတော့လုံးဝခိုင်းလို့မရအောင်ဒါဒီအဲ့ခနာကိုလှုပ်ရှားမှုဘာမှမဟုတ်ဘူးတော့အားပါဟုတ်တော်တော်လုံးချခဲ့တဲ့အတိုင်းတစ်ချက်လောက်ပြန်
ကျွတ်ကျော်ကျောင်းတက်နေလဲပေါ့ကျောင်းကလည်းဒီအင်္ဂလာဘက်ကိုသူကပန်မိုးပြီးတယ်ပန်မိုးပြီးတော့ဆိုတော့ရောဘက်ကလည်းကွင်းရရတော့ရောဝါနာတစ်ခုပေါ့အားကကတော့ဒီကဆော့တာဒီဗောလီဘောနဲ့ဘတ်စကတ်ဘောတစ်ခုပဲဆရာမောင်လေးလည်းပြောတော့ဒါပိစီရတာကိုဘလို့ຢာလေးတွေအင်းရတဲ့ပိုင်းလေးရှိတယ်မျိုးတော့မှာကိုဖေးဆိုရတဲ့အတိုင်းကြီးမှာတာကိုမြင်ရတဲ့တာဆံပြရောက်ကြတယ်ရောဒါပေမဲ့ဟုတ်ကဲ့ရောက်ရတာတယောက်ပေါ့ကျွန်မြင်ရတဲ့အတိုင်းပဲကျော်ဆိုလဲတာချို့အမှုရရဲ့ဆိုကျွန်တော်အများကြီးကြာကျော်ဖေးတည်ရင်ကျော်ရတာလေးပဲအရှိတကူတကအတင်းယူတာမျိုးတော့မဟုတ်ဘူးလေဒါပါဆိုအမြဲတည်တည်နေတော့ဘာလည်းရေးပါလိုက်ကိုလည်းတကယ်ကျော်လည်းရတပုံတန်းနဲ့ဒါဖမ်းရတူပြတော့တကယ်တော့တောင်းလဲပါတခါမှအစားသူမလို့တော့စာမင်းကတော့မမှတ်ဘူးဘယ်လိုစာဒီလိုမှာငယ်လေးငယ်လေးကလေးကကျော်ဒီပဒန်းတန်းလေးပေါ့တန်းလေးကျောင်းမြေကျတော့စာတယ်အော်လုံထဲမှာသူစိရင်းနေချိန်ကိုဘေးရတော့ကြည့်သူကျော်လေးကျော်လေးတော့အဲ့ဒါသူဖေသူတာမင်းလာရေးစမ်းတယ်မင်းကငါ့ကိုတူလာလားငါ့ကမင်းကိုတူလာလားအဲ့ဒါပြောနေတာတကယ်ကျသူတို့တာဖာနှစ်ယောက်ကဟိုအမအဲ့လိုမျိုးအချိန်မှာအလုံးလုံးနေလို့ရှိရင်အနောက်နေလာလာစရည်လာလာစတော့ဟိုအပြောဟဲ့နင်တို့စလို့ရှိရင်လည်းဟိုအတန်ပေးပြန်တော့လဲတော်လက်ကလေးပဲလာလို့ရှိရင်လည်းဘာမှမသိဘူးတူတာအဲ့ဖဲ့တားလားဖေးလားဆိုလည်းကြည့်ပါဒီနေ့ပိုင်းဆိုရင်သူအတန်ပိုတူလာတယ်အတန်နေပါတူလာတခါကျသူတို့ခါကျအိမ်မှာနေရတဲ့စကားပြောနေတော့ဖဲ့မင်းကငါ့ကိုပြောနေလားငါမင်းကိုပြောနေလားလေလေတတားကြီးပပားကြီးနဲ့ဟလာရောပြီးတော့ထူလို့ကြီးနှစ်ယောက်လုံးထူရင်လေအဲတော်တော်ကြီးရဆိုဘိုင်းနဲ့တမီးလေးနဲ့ကြာတော့ထူတာတမီးဟာကြာတော့ तू อ่ะသူ့အတော်နဲ့တူလေသူ့အတော်နဲ့သူ့ညီမနဲ့အဲအဲအတန်လေးတန်းထားလေးစိတ်လေးလေးပဲတူအဲလည်းတူနေရတာမဟုတ်ဟုတ်တူမနေရပဲနဲ့အဲ့လိုမျိုးသူ့အတော်သွားတူတယ်အကြိုက်ကကြာတော့အမရဲ့အမနဲ့တူတာအဲ့သူရသူတို့မေကြီးလို့ခေါ်တာပေါ့အမရဲ့အမနဲ့စိုက်တာချင်းတူရဲ့အဲစားတာတောက်တာတွေလေအဲအဲ့လိုမျိုးများစားတောက်တာတွေပါလေနောက်သူစိုက်တဲ့အစိုက်လေးတွေကြတော့အဲ့အမနဲ့သူနဲ့ပို့တူရဲ့အဲအဲ့လိုမျိုးနောက်သူကပို့ပြီးတော့နင်းဆက်တာပေါ့နော်အဲ့အဲ့လိုမျိုးပေါ့အမနဲ့တူတာဘာတူလဲဆိုဘာတူလဲတူတာတိတ်မရှိဘူးတူတာတိတ်မရှိဘူးတော့ဟိုဘက်ဒီဘက်ကအကြီးနဲ့ဟိုဘက်ကအတော်အဲ့နှစ်ယောက်ရဲ့အားကိုတူလာတာအဲ့လိုပဲချက်သူ့ဖေးပြောတာလေမင်းမဟုတ်ဘူးတဲ့ तू ကမမေမွေးတာမဟုတ်ဘူးမေမွေးတာသမီးက तू မေးတဲ့ဆိုရင်ကျွန်တော်နဲ့နည်းနည်းပူတူတယ်ပူတူတာသူငယ်ကတည်းကကြည့်ကြတယ်အဲ့သူကသူ့ဘိုက်ခွေတိုင်းဟာသမီးကိုမွေးထားရတယ်ရုံတာပဲလေဒါဦးတက်ပေါ့တော့ပါလေဦးတက်ခွေတိုင်းတန်ရာကိုပြသူ့ကိုပြပြီးသမီးကိုပြီးမွေးထားတာသူယုံနေလားငငယ်တော့ကသူ့ဖေနဲ့ပူတူတယ်ဟုတ်တယ်အဲ့ထမင်းဆိုင်ခေါင်းကချွေထွက်တာသူတို့မောင်မနှစ်ယောက်လို့သူတို့အဖေကအဲ့တူလားအဲ့လိုရှင်မျိုးလုံးကတော့လောက်ပွင့်လားတူလားခွေလားကိုကိုနဲ့တူတယ်ဆိုဘာမှလည်းမရှိဘူးအဲ့လိုတခါတလို့ရှင်ပြောဟဲ့ငါကနင်တို့နားမှာလာပြီးတော့အငှားကုံကိုလာဆောင်နေရတယ်။အဲ့ငါလည်းတော့တူရတယ်။ငယ်တော့ကျတော့ပိန်တော့တူတာပေါ့အဲ့လိုမျိုး။ဒါပေမဲ့ကြီးလာတော့ကျတော့ကွာဝိုက်ဆိုတော့မတူဘူး။အခုပေါ့တားတဲ့တပည့်ကျဘယ်သူ့ကိုပို့။အဲ့လိုမရှိပါဘူး။နေရောလုံးတော့ကိုသားသမီးပဲလေ။ဟိုတားယောက်ျားလေးကိုဟိုသူလိုအပ်တဲ့အပိုင်းပေါ့။ဟိုဒီရေတက်ရွယ်မှာဟိုဒါနေဒါဘာလို့အဲ့လဲကျွန်တော်သိတယ်လေအဲသမီးလည်းဘယ်ပြေရောက်လဲဘာလို့လဲဆိုတော့သူ့မေးသိတယ်နှစ်ယောက်လုံးကိုညီတူညီမဖြည့်ဆည်းပေးတာပဲဘသူကတာတယ်မရှိပါဘူးလည်းပြောပြပါအောင်ဒါဒါနဲ့သမီးကြတော့ဘသူကဘယ်နည်းပို့လဲတမျိုးစီပဲဘသူကဟိုဘယ်လိုရလို့မဟုတ်ဘူးတို့ရဲ့ဟိုအမူအကျင့်လေးပေါ့အမူအကျင့်လေးတွေအဲတို့ရဲ့အရေးချင်းလေးတွေကျွန်တော်နဲ့တူရတာရှိတယ်လို့သူ့မေးနေတူရတာရှိတယ်နှစ်ယောက်လုံးကတော့ဟိုလိုပြောလဲမျှပါတယ်သူအခုလိုပေါ့ဟိုကြောင်းတက်နေတယ်အကြောင်းလဲဆိုဒီအားကစားနဲ့ညီဆက်သွားတယ်ညာသူလှုပ်ချင်မြအောင်ကျွန်တော်ပံမိုးပေးလိုက်တာပဲကျွန်တော်နှစ်ယောက်မှာအဓိကကဒီအားကစားဆိုလဲအားကစားပေါ့နော်အလုံးနေတဲ့အချိန်မှာလမ်းမချော်သွားဘူးထိမ့်မင်းုံလောက်ပဲရှိတယ်သူလှုပ်ချင်နေဆိုရင်ပံမိုးပေးလိုက်တယ်ဒီအောင်မလှုပ်ရဘူးဘာလို့ကဒါဖြစ်စေချင်တယ်ဒါကိုလှုပ်ရမလို့ကျွန်တော်မှအဲ့လိုမျိုးမသတ်မှတ်ထားဘူးကလေးတွေပေါ်မှာလीဘာလို့လဲဆိုတော့သူတို့ဝါသနာက
ဘယ်ရဆိုတို့တီးဖို့လိုတယ်တို့ဟိုနီးစက်ရနဲ့ငါဒါဝန္ဒနာပါလားမသိဘူးတို့လောက်ကြည့်လိုက်တယ်လောက်ကြည့်နေတို့ဒါအပေါင်းသိန်းကြောင့်ဘဝင်းကြီးကြောင့်ဆိုတို့တီးလိုက်မလောက်ချင်တော့အဓိကကကျွန်တော်ဖြစ်စေချင်တာတို့ရဲ့လမ်းကြောင်းမှန်တို့နဲ့နီးစက်တဲ့တို့ရဲ့ပါရင်ပါတဲ့ဟာကိုဖြစ်စေချင်တာအဲ့လိုမျိုး